we're going to the next topic. So tomorrow, patients with diabetes management, you look at no, the traditionally our blood sugar be down, low me sugar no down. Be any name so say to cook be like low genet target young be there look no. Here be met. It's not true because diabetes itself has the many pathophysiology. Well, in the pathophysiology is really complex. The pathophysiology is tomorrow three solution, three solution. We can manage low day kama, the more rational upon rational popi may be below pathophysiology, she may patients in blue serious home lab on the home serious in pathophysiology, nale, council today. Now the pathophysiology based on the guided the therapeutic within board, no? Guideline in a shibane, so sia kuku the nene po broad elaborate low pay. Okay, Mama, this is ကျွန်တော်တို့ရင်ခေတ္တကကျွန်တော်တို့ငငယ်တုန်းကတော့ဆရာကြီးเนาะဆရာကြီးမြောက်လေးရှိပါတယ်မတော်ခင်မင်းတို့ခေတ္တကတော့ကျွန်တော်တို့ကဒီတလောက်ပဲတည်တယ်တက်ကပီတာဆဲကနေအင်ဆူလင်မထွက်လို့နမနစ်ကအင်ဆူလင်ရက်စစ်တန့်ဖြစ်လို့ဒါကြောင့်စီးရွဖြစ်တယ်ဗောဒါကကျွန်တော်တို့ကဝမ်ဟော်မုန်းတီယိုရီဗောအင်ဆူလင်เนတဲ့ဂလူကာဂွန်နေများတယ် increasing နေတယ်ဆိုတော့3ဟော်မုန်းတီယိုရီပြောင်းသွားပါပြီလောလောဆယ်တော့ကျွန်တော်တို့အင်ဆူလင်နေတဲ့ဂလူကာဂွန်များတယ်အဲ့ဒါကျွန်တော်တို့ကအင်ခရီတင်နေတယ်3ဟော်မုန်းတီယိုရီကျွန်တော်တို့ဖြစ်နေပါပြီအဲ့တော့သိမကြသေးဘူးမှာအော်မီယက်အော်ဒတ်ဆိုပြီးတော့အဲ့ဒီပက်သိုဂျီနက်စစ်ကရှစ်ခုပြောင်းသွားတယ်အဲ့ဒီရှစ်ခုမှာအဓိကတော့သူကစတီးဒီမာဒီအချက်တွေအများကြီးရှိအဲ့ဒီရှစ်ချက်ကနှစ်နှစ်လောက်လ
ီအများကြီးပါတယ်သေဖို့သာပြင်ထားတော့ကျွန်တော်တို့ကဒါမေးတော့မှာကျွန်တော်တို့ကအဲ့ဒါကိုဘာလို့ခေါ်လဲဆိုတော့နတ်ဆိုးဆက်တကောင်လို့ခေါ်ပါတယ်ဟိုကောင် omnis orders အခုက aggregates 11လို့ခေါ်ပါတယ်ဒါတော့ vitamin D ထဲကိုပြောနေပြီသူကအဲ့ဒါဆိုရင်12ချက်ဖြစ်သွားလိမ့်မယ်အဲ့တော့အဓိကသူက main ကသူကဘာလဲဆိုလို့ရှိရင် beta cell ကိုပဲအဓိကထားတော့မယ် beta cell တွေ function မကောင်းလို့ beta cell တွေmust ကြီးကြလို့အဲ့ဒါကြောင့်စီယူဖြစ်တာထိတ်ဆုံးကရှိနေတော့မဲဒါရှိနေတော့မဲအဲ့ဒါကြောင့်ဘီတာဆဲကိုစောစောစီစီ preserve လုပ်ဖို့သူတို့ပြောပါတယ်ဘီတာဆဲ preserve လုပ်ဖို့အတွက်ဘီတာဆဲပြက်တာဘာကြောင့်တည်တယ်လို့ပြန်ကြည့်လိုက်တဲ့အခါမှာတစ်ကစောစောစီစီ glucose control ကောင်းကောင်းမလုပ်လို့ဒါကြောင့် glucose control ကိုစောစောလုပ်ပါကောင်းကောင်းလုပ်ပါဘီတာဆဲကို safe လုပ်ပါနံပါတ်2က lipid တွေဟာ lipotoxicity နဲ့ဘီတာဆဲတို့တည်စေတယ်ဒါကြောင့်စောစောစီစီ lipid ထဲပါဒါကျွန်တော်တို့ကဒီ pathogenesis ကိုကြည့်ပြီးတော့ဆေးကို guideline မှာပြောင်းသွားတယ်ဒါကြောင့်ဘီတာဆဲကို save လုပ်ခြင်းအချက်နှစ်ချက်ပြောခြင်းပါတယ်စောစောစီဂျိုစီတွေပြီးပါကောင်းကောင်း intensively လိုရင်ကုပါ and lipid ကိုထဲပါအဲ့ဒါအဲ့မှာဆေးအသစ်တစ်ခုပေါ်လာပါတယ် incretin နဲ့ renolysin ဆိုစီအဲ့ renolysin ကဆောက်တင်ဒင်လာတို့တော့တော့တော့နီနီဝင်းတို့တုံးနေတဲ့အင်ဂျိုင်နာဆေးပါအဲ့ဒီအင်ဂျိုင်နာဆေးဟာ one of the စီဂျူဆေးအနေနဲ့ထွက်လာတာကိုကျွန်တော်တွေ့ရပါတယ်အဲ့မှာ incretin နေနေတယ် incretin နေပေးပါ alpha ဆေးကနေ glucagon နေအများကြီးထုတ်တယ်အဲ့ဒါကြောင့်မလို့ဖြစ်တဲ့အတွက်ကြောင့် glucagon နေကိုကြာချင် incretin နေနဲ့ pramin တိုက်တူပေးပါလို့ပြောပါတယ် insulin resistant ကို၃မျိုးခွဲပါတယ် muscle liver adipose ၃ခုစလုံးမှာinsulin resistant တာကြကြင် metformin နဲ့ dizet ကြီးကအကောင်ဆုံးလေးမှာပါတယ်ကျွန်တော်တို့ကဒါကိုကြည့်ပြီးကျွန်တော်တို့ကဒီလူကြီးကဝတ်တုပ်ပြည့်ကြီးဖြစ်နေတယ် insulin နဲ့တိတ်များတဲ့ထင်ကျွန်တော်တို့ပေးရမယ့်ဆေးဒီ metformin နဲ့ dizet ကြီးဖြစ်နေပါတယ် and then ကျွန်တော်တို့က brain တကူပို့လာတယ်ကျွန်တော်တို့မှာအခု brain မှာတဲ့ dopamine နေနေရင်ဖြစ်တယ်တဲ့အဲ့လိုဖြစ်လာပြောင် brain မှာ dopamine နေရင်ဖြစ်တဲ့အတွက်ကြောင့် brain မှာ dopamine ကိုမြောက်အောင်လုပ်ပေးရမယ်ဆိုပြီးတော့ဆေးတစ်ခုအစ်စ်ပေါ်လာပါတယ် dopamine agonist ကျူဟာသူတို့စီမှာတော့ dibocqr ဆိုပြီးတော့ထွက်လာပါတယ်အဲကျွန်တော်ဘာနိုင်ငံရနေပါပြီ dibocqr bromocretin agonist အဲ့ဒါအစ်စ်တစ်ခုထွက်လာပါတယ်ပိုဆိုးလာတာကကိုလုံးနေပါလာပါတယ်ကျွန်တော်တို့မှာ probiotic ဒီခုနကကိုလုံးနဲ့မှာ microbiome ဆိုတာတွေကဖြစ်လာတဲ့အတွက်ကြောင့်ငငယ်လေးကနော်ငငယ်ဘဝမှာကျွန်တော်တို့ကအစားအသောက်မစင်ခြင်းကလေးရဝတ်တုပ်ပြည့်ဖြစ်လာရင်
through a microbiome near a gum beyond one. Gown a microbiome, the piao, Magone by the pumia. In our swing, hanging you a local you, no, probiotic, be like lucian, meaugla, increasing the meformini, be like lucian. Now by one, see you get out, cargo and nine esure, tea daddy, a miai twala. The jumbo, probiotic, increasing meformina, coloma, tonu yare, subule, twala. Tidembo solara, palaswing. Damn this ra low grade inflammation pure. One of the low grade inflammation atherosclerosis in Alzheimer. And also diabetes are low grade inflammation of shit da and aga a myai piu ji thwet ni twet jaw di low grade inflammation tare si ri pe yin kaung me so pyo anti inflammatory immune modulator ri thong la ra le chano twet ya ba de stomach ma di le gastric md phit lo shin glp1 ni aminoglycan agy ni pe lai yin kaung la me lo pyo ba de naw song twet shi che ka ro chano ro kidney ba chano ro twet de ma taja de di tet da de a kong kidney ani pyo sin twa de 90% ga ni kidney reabsorb pyan lout de ko de o pyan yauk la de be hormone pyan lout da le so sglt2 so de hormone lout da a ri kong pait lai lo shin reabsorption 90% ga pyaok twa me a kong long si de ba twa me so pi lo sglt2 ga inhibitor so de si paw la ba de tu ga tor tor chwe jaw de min a min insulin resistant phi phi min a min beta se thot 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 sugar da tet ji nga si pe lai a kong long si de ba twa me yin a lo tu ga chin nya pi lo u thait song yauk la lo chano twa ya ba အဲ့တော့ ဒီပုံမှန်မူတည်ပြီးတော့ဆေးတွေအများကြီးပြောင်းသွားတာဖြစ်ပါတယ်အဲ့တော့ insulin resistant ကိုလည်းကျွန်တော်တို့ကအခုသိတာเนาะ peripheral resistant လို့ပြောတဲ့ mast cell ရယ်ကျွန်တော်ကခုန liver ရယ်ကျွန်တော်တို့ဒါတော့ပဲသိရနေပေါ့ဘာကြီးထွက်လာဆို central မှာလည်းရှိရတဲ့ကြောင့် dopamine တွေလိုလာတယ် gut မှာလည်းရှိရတဲ့ကြောင့် bio IR insulin resistant ဆိုတာပါလာတယ် inflammatory IR ဆိုတာလည်းပါတော့ insulin resistant တော့ဘယ်မျိုးဖြစ်သွားဆို 4 မျိုးဖြစ်သွားတာကိုကျွန်တော်တို့တွေ့ရပါတယ် အဲ့တော့အဲ့ပုံမှန်မူတည်ပြီးတော့ကျွန်တော်တို့ရူမတိုလော်ဂျီမှာတုံးတဲ့ဆေးတဲ့ NDCD20 reducing mac လို့ဟာမျိုးတွေဟာကျွန်တော်တို့ကဒါပလီစ်မှာတိုက်ဝန်းမှာတုံးလို့ရတယ်ဆိုပြီးတော့ study ဟိုက်ပိုသာလမတ်စ်မှာခေါင်းမှာလည်အင်ဖလမေးရှင်းကြာအင်ဆူလင်ကြာဒီလိုအချက်ဒီအများကြီးဟာမိုက်ခရိုဗိုင်ယိုမ်တွေနဲ့တွားနေတယ်ဒါကြောင့်မလို့ပရိုဗိုင်ယိုတစ်ပရိုဗိုင်ယိုတစ်တွေဟာ one of the treatment of diabetes မှာ later on မှာ palanai mare ဒါကြောင့်ဒီပသိုဂျင်စစ်ပြောင်းသွားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့နဲ့ကျွန်တော် at the same time ကျွန်တော်တို့က A1C ကို and then side effect တွေအရင်နဲ့ဘွေကင်းလည်းမရ cardiovascular လည်းမထိတော်တော်ကောင်းလာတာကြည့်ရတယ်လက်ရှိတော့ကျွန်တော်တို့ study stage မှာပဲတုံးပါတယ် guideline မှာမရှိပါဘူးဒါကကျွန်တော်တို့တုံးနေပါပြီ FDA လည်း approve ဖြစ်နေပါပြီ bromocriptine cure ပါတကယ်လို့များ hypothalamus မှာ early morning မှာ diabetes မှာလိုက်ကြည့်ရတဲ့အခါမှာ dopaminergic တုံးနေကြတယ်ကြတဲ့အတွက်ကြောင့် sympathetic တုံးနေတက်တယ် HbA1c တုံးနေတက်တယ် hepatic gluconeogenesis များတယ် free fatty acid TGA များတယ် insulin resistance တက်တယ် inflammation နေ hypercholesterolemia ပိုဖြစ်တယ်ဒါကြောင့် insulin resistance နေဖြစ်တယ် DM ဖြစ်တယ်ဒါကြောင့်မလို့ဒီဆေးကိုကျွန်တော်တို့က morning မှာ no no ချင်း 2 နာရီအတွင်းမှာ awakening နောက် 2 နာရီအတွင်းမှာ ခုနပြောတဲ့ကျွန်တော်တို့ဒီ dipole လို့ခေါ်တဲ့ bromocriptine cure ပေးလိုက်ရင် အကုန်လုံး restoration of morning peak in dopamine activity ပေါ့နော် especially T2 ဒါတွေအကုန်ပြောင်းပြန်ဖြစ်သွားပြီ ကောင်းနေဆိုပြီးတော့ကျွန်တော်ဆေးအစ်စ်ထွက်လာတယ် တခုပဲကျွန်တော်ပြောချင်ပါတယ် အဲ့ bromocriptine cure ကကျွန်တော် no ခန်းဆေးနဲ့မတူဘူးနော် ဟိုတလောကသူတို့ဆေးတွေပြတ်သွားတော့ လူတွေအကုန်လုံးက no ခန်းဆေးတွေသွားပြီးတော့ no တွေပဲခန်းမယ် ဆေးရောကြမှာမဟုတ်ဘူး သူက QR လို့ပါတယ် အနောက်မှာ QR လို့ပါတယ် အဲ့တော့ logic ကို OG တွေတုံးတဲ့ bromocriptine နဲ့မတူပါဘူး အဲ့ဒါပြောချင်ပါတယ်နော် အဲ့တော့ အခု ကျွန်တော်တို့ back conference သွားတော့ SGLT2 inhibitor ပဲ အဲ့ဒါလည်း pipeline ထဲမှာရောက်နေပါပြီ သူက မာ ပြောလဲဆိုတော့ စီးကျိုလည်းကြတယ် weight လည်းကြတယ် pressure လည်းကြတယ် အကုန်ကြ ဒါကြောင့်မို့ mortality morbidity အရန်ကောင်းနေဆိုပြီးတော့
ပြောတာကိုကျွန်တော်တို့မော်တယ်လစ်တီကြတယ်ဆိုပြီးတော့ပါပါနေပါတယ်ဒါကြောင့်မလို့အစီအယ်ဂျီ2အင်ဟိဘီတာဒီကျွန်တော်တို့ကဟိုက်ပါဂလိုက်ဆီးမီးယားခုနကပြောတဲ့ဆက်တစ်ချက်မှာငါးချက်လောက်မှသွားပါနေတကယ်လို့ကျွန်တော်တို့အင်ခရီတင်းနေဖြစ်တဲ့ GLP1 ဒါကြောင့်မလို့ဒီကြတော့ကျွန်တော်တို့ဂိုင်လိုင်းမှာဘာသွားတွေ့နေလဲဆိုတော့ကျွန်တော်နိုင်ငံအခြေအနေကမဖော်မင်စာပေါ်နိုင်ရင်အင်ခရီတင်းဒီတော်တော်ကောင်းတယ်ဒီမှာပါလေတော့မှာအင်ခရီတင်းအက်စီအယ်ဒီယူအင်ဗီတာမဖော်မင်အဲ့လိုပေးလိုက်ရင်ဂိုင်လိုင်းပိုကောင်းလာမယ်လို့သူစပါတယ်အဲ့တော့ဆေးတွေကိုကျွန်တော်ပေးတဲ့အခါမှာဂိုင်လိုင်းတိုင်းပေးမှာလားပေးရှင့်ကိုကြည့်ပြီးပေးမှာလားပက်သိုဂျီနစ်
ဘာပြောလဲဆိုဒီဆေးတွေကိုလက်ရှိဂိုင်လိုင်းကတော့၃မျိုးတဲ့ပူမပေးပါဘူးနော်၃မျိုးတဲ့ပူရင်အင်ဆူလင်ထိုးပါလို့ပြောနေပါတယ်ထို့တော့အရှင်မတူသောဆေး၄မျိုးလောက်ပေါင်းပြီးရောမရနိုင်ဘူးလားဗောနော်စဉ်းစားကြည့်ရပါဒါကတော့ပေးပါလို့ကျွန်တော်မပြောပါဘူးနော်ပေးမယ်မပေးမယ်ဒဗိတ်ကြီးအများကြီးဖြစ်နေပါတယ်မလေးရှားဂိုင်လိုင်းကိုကြည့်လိုက်တာ4 line ဒီပေးမှာ insulin ထိုးတာကိုကျွန်တော်တွေ့ရပါတယ်ကျွန်တော်တို့လက်မခံသေးပါဘူးလက်ရှိတော့ဆေး3မျိုးနဲ့မှမရရင်တော့ insulin ထိုးပါလို့ကျွန်တော်တို့ပြောချင်ပါတယ်ဒါ pathogenesis ကိုမူတည်ပြီးတော့ကျွန်တော်တို့ guideline နေဆေးတွေပြောင်းသွားနိုင်တဲ့ကြောင့်ဆရာတို့ဆက်တစ်ချက်ရှိပါတယ်ဆရာတို့เนาะဆက်တစ်ချက်ရှိတာကိုကျွန်တော်ပြန်ပြောချင်ပါတယ် pathogenesis ရပေးရင်တော့ increase နဲ့ HGL2 ကထိတ်မှရောက်နေပါတယ်ကျေးဇူးများပါတယ်ဆရာကိုကိုပြောတော့တာကျေးဇူးတင်ပါတယ်အဲ့မှာကျွန်တော်တချို့ point တွေကျွန်တော် highlight လုပ်ချင်ပါတယ်ဆရာပြောတဲ့ egregious 11ဆိုအခုကျွန်တော် currently လက်ခံထားတဲ့ pathogenesis ဆက်တစ်ချက်ပါအဲ့မှာနောက်ထပ် vitamin D deficiency ပါတတ်ထည့်ရင်ကျွန်တော် dozen 12ဆိုပြီးတော့ကျွန်တော် theory ကဟိုက်ပတ်သွားတယ်အဲ့ဒီဆက်တစ်ချက်သို့မဟုတ်ဆက်နှစ်ချက်ဒီ within 1 or 2 years we go to change our classification based on that pathophysiology ကျွန်တော်အခု type 1 type 2ဆိုတာ secondary specific type gestation type 2ပြောနေတဲ့ဟာဒီမကြခင်မှာကျွန်တော်တို့လာမယ့်တနည်းနဲ့ဒေါက်တာမှာ classification ပြောင်းတော့မယ်အခြေအနေမှာရှိပါတယ်ဆိုတာဒါ1 point နောက်တစ်ခုကဆရာပြတဲ့ different drugs တွေကိုပြီးတဲ့ချိန်မှာအာ၃မျိုးတည်းမပြီးတာ this is current မှာကျွန်တော်တို့လက်ခံထားပြီးသားဘာကြောင့်၃မျိုးတည်းပို့ပြီးနောက်ဘာမှမထူးလို့ effective မဖြစ်တဲ့အတွက်ကျွန်တော်ပတ်စံကုန်တာပဲဖြစ်တယ် complication ပဲများတာဖြစ်တဲ့အတွက်လောလောဆယ်အနေနဲ့တော့ကျွန်တော် oral hypoglycemic agent ကို၃မျိုးတည်းပို့ပြီးတော့မပေးဖို့ current guideline ကျွန်တော်ဒါပဲလက်ခံပါနိုင်ငံခြားမှလည်းဒါပဲလက်ခံပါတယ်အဲ့ဒီမှာလည်းပြီးတဲ့အချိန်မှာ၃မျိုးစတဲ့ညမှာလည်း the same class of drug ကိုနှစ်ခုထပ်မပေးပါဘူးကျွန်တော်မကြာခဏတွေ့နေတဲ့ dimacron mr 60 mg TDS glimepiride 2 TDS ဒါမျိုးလား the same supplement ယူရရပဲနောက်တစ်ခုက different class မှာဖြစ်သွားကြတယ် the same site of action ဖြစ်လို့ရှိရင်လည်းကျွန်တော်တို့ we don't recommend ပါ for example ဆိုလို့ရှိရင် supplement ယူရရ plus ကျွန်တော်တို့ nuvonon ဆို ribaglide တွေ because the supplement ယူရရမှာပဲ act လုပ်တာအဲ့တစ်ခုထပ်ပြီးနေတယ်ဘာကြောင့်လဲဆိုတော့ postprandial ကိုလည်းကြာကျင်လို့ဒါပေမဲ့တကယ်တည်းရော receptor တစ်ခုထဲမှာလုတ်တဲ့အတွက်ကြောင့်မို့ competitive biting နဲ့လာတဲ့အတွက်နောက်တစ်ခုထပ်ပြီးတဲ့ဟာ action မရှိတော့ဘူးဆိုတော့ waste of time waste of money ပဲအဲ့တော့ the same class of drug ကိုလည်းထပ်မပေးပါနဲ့ the same receptor မှာ act လုတ်တဲ့ drug ကိုလည်းထပ်ပြီးမပေးပါနဲ့နောက်တစ်ခုက single agent agent ကိုလည်း dose ကို be careful လုတ်ပါလို့เนาะ dose ရဆိုတော့ supplement ယူရ even dimacron တောင်မှ 120 mg measurement ကိုကျွန်တော်တွေ့နေတာ 60 mg TDS ဆို glimepiride ကို 2 TDS ဆိုအမျိုးတွေပြီးနေတာဖြစ်တော့ over dosage နဲ့ improper dosage ဖြစ်နေတာလေးတတိထားကိုကျွန်တော်အနေနဲ့ပြောလိုပါတယ်အဲ့တော့မနော်ဟုတ်ကိုကြည့်စစ်ချင်လားမဒေါက်တာနိုင်ကနော်ကျွန်တော်နည်းနည်းလေးဒီကောဖြည့်ချက်ပြောလို့ရအောင်လို့ပါပါပြောပါဟုတ်ဆရာတို့ကိုကိုပြောရတဲ့အချိန်မှာကျွန်တော် ranozoline ပါလာလို့ကျွန်တော်တို့သိစီချင်တာ ranozoline ကကျွန်တော်တို့ဒီမှာ it's like everybody ပေါ့နော်အာကိုရရတဲ့ကျွန်တော်တို့ talk မှာပြောပါတယ်သူကတော့ဟို US မှာ approve ဖြစ်တယ်ကျွန်တော်တို့ဒီမှာသူလည်းဖြစ်တယ်တစ်ချက်ဖြစ်ချက်ပြောချင်တာပါသူကအခုဗာလဲဆိုတော့ဆရာတို့ဒီမှာနေကျွန်ပြီးတော့ဟာလာ diabetes ကိုရလာတယ်ဆိုတော့ကျွန်တော်ဝမ်းသာပါတယ်ဘာလို့ဆိုတော့ empower fluoxacin ကကျွန်တော်တို့ကို cardiac ကိုနေကျွန်ပြီးတော့ heart failure ကိုကောင်းစေတယ်လို့ကျူးကျော်လာတာဟုတ်ကျွန်တော်တို့ဈေးရတယ်ဆရာတို့ဒီမှာကျူးကျော်ပြီးတော့ရောက်လာတာဝမ်းသာပါတယ်ဒါတစ်ချက်ပေါ့လေနောက်တစ်ချက်ကတော့ ranzoline က
Evaverdin lo bae. Evaverdin ga angina bacteria ma kaung ne. No? Da bae aku heart failure ma kaung ne. Prednisolone ga le angina ma kaung ne. Aku heart failure ma kaung ne tu ya. Tu le tet la bi. A lo empafloxacin le heart failure treatment ma chano sin pa la ba de. A da hu chano ne ne chi sai jo chin ma da bae. Jesus tin ma ya sia. No? Hydroxychloroquine, now they found that it is anti-diabetic. General Bostroma, general presentation. So, the one system drug, other system, more of our finding. Thank you, Bhasha. Okay, diabetes management ma pathophysiology atroli chu shi ba le thong win ma le and se pe de kha ja yin le pathophysiology le ko myin yang pi do pi me so yin kaung song phit ba C-Firm, caring for well-being.